များတဲ့ရေပိုက်ခေါင်းဝါကစဝိုင်းချမ်းမုံရေစက်လေးတွေပြုတ်ကျမလာတာကြည့်ပါလားဒါလည်းတွေ့ဘူးနေကြပဲလေအေးဒီလိုတွေဖြစ်နေတာရေမျက်နှာပြင်ရဲ့ဆက်နိုင်အားကြောင့်ဖြစ်နေတာပဲရေမျက်နှာပြင်ဆက်နိုင်အားများတဲ့အခါမှာတချို့အဆိုင်ခဲတွေကရေပေါ်တက်လာကြတယ်ဟုတ်တယ်ငါတို့ကစားဖို့လေအကျွေးစင်ကိုဒီလိုမျိုးတသားလေးရေမျက်နှာပြင်ပေါ်တင်မျိုးဘယ်သူကအကျွေးစင်ရေပေါ်ပေါ်နာလောက်နိုင်မလဲကြည့်ကြတာမဲ့ရေထဲကိုစက်ပြာရည်နဲ့ထည့်လိုက်ရင်ရေမျက်နှာပြင်ဆက်နိုင်အားပြတ်သွားရောငါကစက်ပြာရည်ပြတ်သွားပြီဒါတွေနဲ့ရေပေါ်ရက်ပြီးငါသူရဲကောင်းကြီးနဲ့ဇလန်းဆွေနေတာဘာဆိုင်လို့လဲစိတ်ရှိထားပါရေဘိုးကဘာဖြစ်လို့ရေပေါ်မှာရက်နိုင်တာလဲဆိုတော့အခုပြောပြမယ်လေရေဘိုးရဲ့ခန္ဓာကိုယ်ကပေါ့တယ်ပြင်သူ့ခြေထောက်မှာအစီပါတဲ့ရေစိုးကအမွှေးချက်တွေရှိတယ်သူတို့ရေပေါ်ရက်နေတဲ့ခါမှာအဲ့ဒီအမွှေးတွေကခြေထောက်ကိုရေမစိုးစေတဲ့အပြင်ရေမျက်နှာပြင်ဆက်နိုင်အောင်လည်းမပြတ်စေဘူးတဲ့သူ့ရဲ့ခြေထောက်တွေကိုရေအောက်ကနေကြည့်ရင်ဒီလိုပုံစံမျိုးပဲရေဘိုးခြေထောက်ကရေမစိုးတဲ့အတွက်တချို့သိပ္ပံပညာရှင်တွေကတော့ရေဘိုးပါဇက်ကနေရေစိုးကန်နဲ့စွန့်ထုတ်ပစ္စည်းတစ်မျိုးကိုထုတ်ပြီးတကိုယ်လုံးကိုလိမ့်လိုက်တယ်လို့ယူဆနေကြတယ်ဆိုရင်နားလိုက်ပြီမလားငါသိပြီတကယ်လို့ငါရေပေါ်မှာလမ်းလျှောက်တတ်ချင်အရင်ဆုံးခြေပွားကိုစီမြများလဲရမယ်ဟုတ်တယ်မလားဒါနဲ့မရသေးဘူးခြေထောက်မှာလည်းအမွှေးတွေအများကြီးရှိရအောင်တန်လိုက်အမြောင်လည်းခုထိသုံးမရသေးဘူးငါနဲ့သာလိုက်ခဲ့ပါဘာမှမဖြစ်စရာဘူးငါကိုတော့ဆုံးအရက်မျက်နှာတွေမှတ်မိတယ်ငါဒီစကားတွေပြောဖို့တလို့ပါပဲဒီလိုသိရွက်အနီပေါ်မှာပဲအိမ်မက်နေရလားအပြင်မှာလားအိမ်မက်နေတာလားမင်းတို့ချောင်းငါတို့ဒီနေရာဝဲပြန်ရောက်လာပြီဘသူပြောရလဲငါတေချာမှတ်မိနေတာ哦ဒါဟိုဘက်နဲ့တူတဲ့နောက်နေရာအစ်တစ်ခုဖြစ်မှာပါငါတို့ကဒီနေရာနဲ့ပတ်နေမိတာဟိုသိရွက်ကပဲ့နေတာတမျိုးကြီးမို့လို့ပထမတစ်ခေါက်ဖြစ်လာလုံးတွေကငါသတိထားမိတယ်ငါမယုံဟဲ့အားတိတ်တော့နဲ့ဟုတ်တယ်အစားအနေပြန်ပြီးတော့အရင်မြတ်တာပြန်မဲ့မယ်အရှင်နေရာဝဲရောက်တာပါအဲ့ဒါပြန်တော့ပါလေအရှင်နေရာဝဲရောက်တာအရှင်နေရာဝဲရောက်တာပါလေပြောနေရအောင်နေရလေဒါဆိုနင်တို့လောက်လေရေပေါ်လမ်းလျှောက်တာအကျွမ်းကျင်ဆုံးပဲတကယ်ကသူတို့ရေမကူးတတ်ဘူးရေလည်းမငုံတတ်ဘူးသူတို့ရေထဲမှာဖိနှိပ်ထားလိုက်ရင်ကိစ္စပြီးရောမင်းဘယ်လိုလုပ်သိရလဲမင်းဘယ်လိုလုပ်သိရလဲမင်းဆရာလည်း
မွေးတာတကယ်ရေးမစိုးဘူးပဲ မလိုက်ကြပါ လာလေလာလေဟေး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 ထွက်လာတာမြန်လိုက်တာစီမရှိတဲ့ချက်တော်အမွေးတွေကအလုံးမပြည့်ဘူးอ่ะ 你妈跑了跟他那鸡要了的眼睛需要了嘞。我把勇气装进口袋，多想有一双翅膀，满天星星是个王国，我就是那国王。别把零食装错口袋，我的甜蜜的幻想，总是对着夜空发呆，小猫小狗小梦想。流星快跑快跑，水星有着城堡，我心是谁在唱？啦啦啦啦！雨天快跑快跑，晴天蹦蹦跳跳，每天陪伴着我小小的梦想。လူရဲ့တနေ့တာဘဝမောတွေပြေပြောက်စေဖို့စိတ်ခွန်အားသစ်တွေရစေဖို့ပန်းပြေဖို့ပြည်သက်များရင်ထဲဆွဲပြီးသွားစေမယ်မြမရုပ်ရှင်ဇာတ်ကားကောင်းတွေအငိမ့်စက်တွေ